မင်္ဂလာပါ။ဆရာမောင်ကန်းဘာသာပြန်ချတယ်။ဟိမန်စုနန်းရဲ့ဘဝ Oasis ဆိုတဲ့စာအုပ်ထဲကအခန်း6နာကျင်မှုကိုကုစားခြင်းအခန်းမှာပါတဲ့ခွင့်လွတ်ဖို့ခံနေတဲ့အခါဆိုတဲ့ဆောင်းပါးကိုဖတ်ပြချင်ပါတယ်။လူတိုင်းရဲ့ဘဝမှာခွင့်မလွတ်နိုင်တဲ့သူတွေရှိကြမှာပါ။ဒါပေမဲ့အမုန်းတွေဒေါသတွေကိုယ်စိတ်ထဲပြည့်နှက်နေမဲ့အစားကိုယ်အကျိုးကိုမျှော်မှန်းပြီးသူ့ကိုခွင့်လွတ်တင်ပါတယ်။ဒါကလေကြောတဲ့လောက်တော့မလွယ်ဘူးလေကျွန်တော်တို့အကြောင်းမဟုတ်မမှန်အမနာပပြောထားသူတွေနာကျင်ခံစားရအောင်လုပ်သွားသူတွေစော်ကားသွားသူတွေကိုဘလို့ခွင့်လွှတ်လို့ရမှာလဲကျွန်တော်တို့ကိုခူတုံးလုပ်ပြီးသူတို့လိုချင်တဲ့ခရီးကိုရောက်အောင်ရှောက်သွားကြတယ်ပြီးတော့မှနောက်ကျောကိုကြားနဲ့ထူးကြတာလေဟုတ်တယ်ဟုတ်ခုသူတို့ကိုတွေ့တော့သူတို့ဘာမှမလုပ်ခဲ့တဲ့လိုမျိုးဟန်ဆောင်တတ်ကြသေးတယ်ခံရသူဘက်ကတော့ရင်ထဲကဇန်ယာရီကနှလုံးတော့ပြန်လို့ကောအနာကျက်ပါမလားဆိုတာမသိမချဖြစ်နေသေးပါပဲဒီလိုအခါမျိုးမှာအဲ့ဒီလိုလူတွေကိုလွယ်လွယ်နဲ့တော့ခွင့်မလွှတ်တင်ပါဘူးစိတ်ဇန်ယာရီကိုကူစားဖို့ပထမဆုံးနည်းလမ်းကကိုယ့်ရင်ထဲမှာရှိနေတဲ့ဇန်ယာထံချက်တွေကိုလက်ခံပေးဖို့ပဲဘဟုံဟုံတောင်းနေတဲ့ဒေါသမီးတောက်ပဲဖြစ်ဖြစ်အမုန်းတရားပဲဖြစ်ဖြစ်အဲ့ဒါကိုအတိအမှတ်ပြုလက်ခံပေးပါဒီလိုလုပ်ချင်းဟာကိုကိုတိုင်းနဲ့ခံစားနေရတဲ့စိတ်ဒဏ်ရာတွေကြားမှာစီးချပြစ်လိုက်တာပဲဒီလိုလုပ်လိုက်ချင်းဟာမိမိကိုကိုကာကွယ်ဖို့တတိုင်းတစ်ခုခြားထားလိုက်တာပဲကိုယ့်ရဲ့ဝေဒနာတွေကိုကုသဖို့ရာလမ်းဖွင့်ပေးလိုက်ခြင်းတစ်မျိုးပေါ့ကိုယ့်ဘက်ကအစင်းသစ်မဖြစ်သေးပဲနဲ့တဖက်သားကိုခွင့်လွှတ်ပေးဖို့တခြားသူတွေကပြောလာခရင်အဲ့ဒါမိမိကိုကိုကာကွယ်ဖို့ရာတတိုင်းမခံရသေးပဲကိုယ့်ရဲ့ဒဏ်ရာတွေကိုပို့ဆူအောင်လုပ်လိုက်တာပဲအဲလိုသားလွယ်လွယ်နဲ့ခွင့်လွှတ်လိုက်ရင်အရင်ကဖြစ်ခဲ့တဲ့အကြောင်းအရာတွေကနှစ်ပေါင်းများစွာကြာသွားသည့်တိုင်ခဏခဏပြန်ပေါ်လာပြီးစိတ်နှောက်ယှက်ပေးနေအောင်ပါပဲဆုံးလွယ်နွားလိုတဝဲလဲလဲနဲ့အတိတ်ဒဏ်ရာတွေစီကနေရုံထွက်မရဖြစ်နေမှာပဲအဲ့ဒီဒဏ်ရာထံချက်တွေဘယ်လိုဖြစ်လာသလဲဆိုတာပြန်စဉ်းစားမိတိုင်းကိုကိုကိုမကာကွယ်မိတဲ့ကိုဘဝကြီးကိုမုန်းတီးမိတယ်စိတ်တွေကလည်းအတိတ်မှာပဲတဝဲလဲလဲဖြစ်နေတော့လက်ရှိပြစ္ဆုတ်ပန်းကာလကိုမေ့ပြောင်နေပြီးဘဝရဲ့အနှစ်သာရကိုလည်းမခံစားနိုင်တော့ဘူးပေါ့တခါတခါစိတ်ကခွင့်လွှတ်ခြင်းပေမဲ့ကိုယ်နှလုံးသားကခွင့်မလွှတ်နိုင်တာမျိုးလည်းရှိတတ်တယ်ပိုဆိုးတာကလူတယောက်ကိုဘလို့ခွင့်လွှတ်ရမလဲဆိုတာလက်တွေ့ကျတဲ့နည်းလမ်းတွေနဲ့တင်ယူခဲ့ဘူးတာမျိုးမရှိတော့အုံနောက်နဲ့နှလုံးသားကြမှာဆက်ဆက်မရတဲ့ဒတိုင်းကြီးချနေတာပြီးတော့ဒီအချက်ကပဲကိုကိုနောက်ထပ်စိတ်ဖိအားတွေဖြစ်စီတာပဲတနင်္ဂနွေညနေခင်းတစ်ခုမှာပေါ့အထန်တန်းကျောင်းသားဘဝတုန်းကအရင်ရင်နေခဲ့တဲ့မိတ်ဆွေတယောက်နဲ့ဆိုရင်ညနေစာစားဖြစ်တယ်အထန်တန်းကျောင်းပြီးကလေးကဆက်သွဲပြန်နေတာသူကကျွန်တော်ယဟန်ဝတ်သွားတာသိလို့တကူးတကလိုက်ရှာလာတာအစမှနင်းနေတော့ကတိကအောက်ဖြစ်ပေမဲ့ဒီဘဝမှာနေလာတာနှစ်ပေါင်းများစွာကြာပြီဆိုတော့ခဏကြာရင်တော့အသားကျသွားတာပါပဲသူလဲကျွန်တော်လိုပဲဆင်းရဲတဲ့မိသားစုကနေမွေးဖွားလာတာဒါပေမဲ့သူများတွေထက်စာပေါ်ကြိုးစားတာအတန်းထဲမှတင်မကားဘူးအာကစားဂီတတို့လိုကျောင်းပြင်ပလှုပ်ရှားမှုတွေမှာလဲသူများထက်ကြိုးစားတယ်ထိတ်တန်းတက္ကသိုလ်တက်ခွင့်ရပြီးကိုရီးယားမှာရှိတဲ့အကောင်းဆုံးကုမ္ပဏီတစ်ခုမှအလုပ်ရခဲ့တယ်အဲ့ဒီကုမ္ပဏီမှာ10နှစ်လောက်ကြာတော့ကိုယ်ပိုင်ကုမ္ပဏီထောင်လိုက်တယ်လူတိုင်းကတော့သူကိုအောင်မြင်တဲ့သူတယောက်လို့အတိအမှတ်ပြုကြတာပေါ့ညနေစာစားပြီးတဲ့အခါထမင်းစားနေတော့မပြောဘဲစောင်းဆိုင်ထခဲ့ရတာတွေကိုရုတ်တရက်ပြောချလိုက်တယ်။ငါကူကူညီပါဦးဟိမန်စုနန်ငါကူတလို့စိတ်တွေအရင်ညက်နေတယ်ကွာ။ဘာမှလဲလုတ်ချင်ကန်ရင်စိတ်မရှိဘူးစိတ်ဖိစီးမှုတွေတအားများလာတယ်။ကျွန်တော်ရဲ့အလုပ်စူးစားပြီးအောင်မြင်နေတဲ့မိတ်ဆွေကစိတ်တွေလေးလံပြီးခလေးတယောက်လိုမျက်နှာပေးမြို့နဲ့ထိုင်နေလေရဲ့။သူအိမ်မှာဘလို့အချင်းတွေတွင်ရင်ဆိုင်နေရမယ်ဆိုတာနားလည်ထားတော့သူကိုအေးအေးဆေးဆေးပြောလိုက်တယ်။တငယ်ချင်းမင်းကငယ်ငယ်ကလေးကအလုပ်တွေအရင်စူးစမ်းလာခဲ့တာ။ဘာကြောင့်အဲ့လောက်ကြည့်အလုပ်စူးစမ်းနေရတာလဲ။အစကတော့သူကအိမ်တော်ဦးစီးဖြစ်နေလို့တဲ့။နောက်ထပ်မိဘတွေထမီးတော့သူ့ငယ်ဘဝအကြောင်းကိုပြန်ပြောင်းပြောပြတယ်။ငါ့ရဲ့အိမ်အခြေအနေကအရင်ခက်ခဲကြက်တဲတာကွ။ငါသာအလုပ်မစူးစမ်းရင်ငါအမေအရင်ဒုက္ခရောက်မှာဒါကြောင့်ပဲငါအလုပ်တွေစူးစမ်းလာခဲ့တယ်လို့ထင်တာပဲကွာအဲ့ဒီလိုဖွင့်ပြောလာတယ်
ဟုတ်လို့လားဒါဆိုခမည်းအလုပ်ကြိုးစားလာခဲ့တာအမေကိုအဆင်ပြေစေချင်လို့ပေါ့အဲ့လိုမေးလိုက်တော့သူ့မျက်နှာချက်ချင်းမဲသွားတယ်နင်းနင်းလေးရှက်သွားပုံရတယ်တကယ်တော့ငါအတော်ကြောက်ပဲကွာငါဦးကြီးရဲ့မိမပေါ့သူကငါအမေကိုအရင်အချင်းသေးတာဒီလောက်ပညာလဲမတက်ဆင်းကလည်းဆင်းရတော့သူ့အတွက်ရောကလေးတွေအတွက်ပါလှပတဲ့အနာဂတ်ကိုဘယ်လိုဖန်ကြီးပေးနိုင်မလဲဆိုပြီးတော့သူကအမေကိုခဏခဏပြောတာသူမှားချောင်းတက်တေပြချင်းလို့အလုတ်ပိုးစူးစားဖို့သူ့သားသမီးတွေထွက်ပိုအောင်မြင်အောင်စူးစားဖို့ဆုံးဖြတ်ခဲ့တာဒါဆိုမင်းအမေကိုမင်းအတော်ကအထင်သေးအမြင်သေးပြောတဲ့အခါတိုင်းမင်းဟာဒေါသလေးထွက်မခံချင်စိတ်လဲဖြစ်မိမှာပေါ့ငါမှလည်းအဲ့လိုမျိုးအတော်တယောက်သာရှိရင်သူ့ကိုမုန်းမိမှာပဲငါကူညီရမယ်ဆိုရင်မင်းဒီလိုလုပ်ကြည့်ပါလားမင်းနဲ့မင်းအမေကိုနာကျင်အောင်ပြုတ်လောက်ခဲ့တဲ့အတော်ဟာအခုမင်းရှေ့ကိုရောက်နေတယ်လို့စိတ်ကူးကြည့်လိုက်ပါကိုကိုကိုလည်းငငယ်ကဒေါသထွက်နေတဲ့ကလေးတယောက်လို့မြင်ကြည့်လိုက်ပါပြီးတော့စိတ်ထဲမှာရှိတဲ့အတိုင်းမင်းအတော်ကိုပြောလိုက်စမ်းပါဒါပေမဲ့စကားပြောတဲ့အခါလူကြီးလိုမပြောဘဲဆယ်နှစ်သားကလေးတယောက်လို့ပြောပါငါတို့ဟာအတိတ်ကအချိန်ကိုပြန်သွားနေကြတာလူကြီးတွေကိုလေးစားရမယ်။ရိုင်းစိုင်းတဲ့စကားတွေမပြောရဘူးဆိုတာတွေကိုမေးထားလိုက်ပြီးကိုယ်စိတ်ထဲပေါ်လာတဲ့စကားလုံးကိုပဲတဲ့ပြောချလိုက်ပါ။ခွင့်မလွှတ်ရခြင်းရဲ့အကြောင်းအရင်းတစ်ခုကနှလုံးသားကတော့အုံနောက်ရဲ့စကားကိုနားမလဲတာပဲ။ဒီနှစ်ခုကိုဘလို့ချိတ်ဆက်ရမလဲဆိုတာကျွန်တော်တို့နားမလဲကြဘူး။တခါတည်းရန်အဲ့ဒီအမုန်းတွေဒေါသတွေသူ့ဘာသာထွက်သွားလိမ့်မယ်ဆိုတဲ့အချင်းနဲ့ကိုယ်စိတ်ထဲမှာအတင်းဖိထားတတ်ကြတယ်။ဒါပေမဲ့လေကိုယ့်ဘက်ကဘလောက်ပင်ဖိဖိအဲ့ဒီအမုန်းတွေဒေါသတွေကခဏခဏပေါ်လာနေတာပဲဒါပေမဲ့စိတ်ဝင်စားစရာကောင်းတာကစိတ်ထဲကချမှတ်လိုက်တဲ့ဆုံးဖြတ်ချက်တွေဟာအမုန်းတွေဒေါသတွေကနေတစ်ဆင့်နှလုံးသားစီကိုရောက်သွားကြတာပဲဒါကြောင့်စိတ်ခံစားချက်တွေကိုတိုက်ခိုက်ဖယ်ထုတ်နိုင်မယ့်အစားအဲ့ဒီခံစားချက်တွေကိုယ်နှလုံးသားထဲမှာရှိနေတာကိုအသိအမှတ်ပြုပေးရမယ်ခံစားချက်တွေရဲ့တက်ရောက်မှုတွေကိုလေလာကြည့်ရမယ်။ရှင်ထဲကစိတ်ခံစားချက်တွေဟာရှက်သွေးပြားတဲ့မျက်နှာအနေနဲ့တော့၎င်းကြွက်သားတွေကျဉ်လာတာမျိုးပဲဖြစ်ဖြစ်နှလုံးခုန်နှုန်းတွေမြန်လာတာမျိုးစတဲ့တနည်းနည်းနဲ့တော့ပေါ်ထွက်လာသလား။စိတ်ခံစားချက်တွေကိုအမီနာမှမကြက်ပဲတွယ်ညှိမှုမပါပဲဂယုနာတက်တဲ့နှလုံးသားပြင်ပကကြည်နေတဲ့သူတယောက်အမြင်နဲ့ပဲကြည်ပေးပါ။ကိုယ်ကလေးကိုကြည်နေတဲ့မိခင်တယောက်လိုကျွန်တော်တို့ရဲ့ရင်တွင်းခံစားချက်တွေကိုလည်းဂယုတစိုက်ချင်းချင်းနာနာလိလာကြည့်ပါဒီလိုလုပ်နေတော့မထစ်မှတ်ထားတဲ့အရာတွေဖြစ်လာလိမ့်မယ်တက်သွင်းနေတွေအလွာကွာကြတယ်လို့စိတ်ခံစားချက်တွေဟာလည်းတလွာချင်းစီကွာကြပြီးသူတို့ရဲ့ပကတိတယုံမှန်နေပေါ်ထွက်လာလိမ့်မယ်ကျွန်တော်ကိုယ်တွေပြောရရင်ဒေါသတွေရဲ့နှံဆိုင်တဲ့တနေရာမှာဝမ်းနည်းမှုတွေတွေ့ရလိမ့်မယ်ဆက်ပြီးတော့နတ်နတ်ဆိုင်ဆိုင်လိလာကြည့်မိတဲ့အခါအဲ့ဒီဝမ်းနည်းမှုတွေရဲ့အောက်မှာအထီးကျန်စမ်းမကိုကြောက်တဲ့စိတ်တွေကိုတွေ့ရလိမ့်မယ်ကိုရင်သေးကဒံယာတန်းချက်တွေကိုသာတိလို့စိတ်ဂယုနာတရားနဲ့ကြည်တက်လာမယ်ဆိုရင်မာကျောနေတဲ့ကျွန်တော်တို့နှလုံးသားတွေဟာနုညံ့ပျော်ပြောင်းသွားလိမ့်မယ်ကျွန်တော်တို့ရဲ့နှလုံးသားကပွင့်လင်းလာတဲ့အခါကျွန်တော်တို့ရဲ့ဂယုနာတတ်တဲ့အကြည့်တွေကိုကိုကိုနာကျင်အောင်လှုပ်ခဲ့သူတွေဘက်ကိုဦးတည်ပေးပါသူတို့ရဲ့ရင်ထဲကိုဝင်ကြည့်ပြီးသူတို့ရဲ့ဝေဒနာတွေကိုမြင်အောင်ကြည့်ပါသူတို့သာပျော်ရွှင်နေရင်သူတို့လည်းကျွန်တော်တို့ကိုစိတ်ငြိမ်အောင်မလုပ်ပါဘူးသူတို့မပြောရွှင်ရတာဘာကြောင့်လဲဆိုတာလေ့လာကြည့်ပါဒီလိုလုပ်တယ်ဆိုတာကိုကိုအမားလုပ်ထားသူတွေကိုခွင့်လွှတ်ပြဖို့မဟုတ်ဘူးကိုရင်ထဲမှာဖြစ်နေတဲ့ခံစားမှုအဖို့အချက်တွေကိုဖြေလျှော့ပြဖို့ကိုဘဝကိုကျဉ်းနှက်စွာမနေရဘဲမကောင်းတဲ့စိတ်ခံစားချက်တွေရဲ့ချီနှောင်မှုတွေကနေကင်းလွတ်ဖို့အတွက်ပဲတနည်းအားဖြင့်ခွင့်လွှတ်တယ်ဆိုတာကိုကိုအမားလုပ်သူတွေကောင်းစားဖို့အတွက်မဟုတ်ဘူးကိုကိုကိုအတိတ်ရဲ့သားကောင်းအဖြစ်ကနေကင်းလွတ်ဖို့သာဖြစ်တယ်။ဒီလိုဖြစ်ဖို့ဆိုတာတပတ်သားကိုနားလည်အောင်စူးစမ်းဖို့လိုမယ်။ကျွန်တော်တို့ရဲ့ပုံကိုယ်ရေးချင်းမြင်ချက်တွေကိုဘေးဖယ်ကြပြီးတပတ်သားကိုနားလည်ဖို့စူးစမ်းကြည့်တဲ့အခါအရင်ကမမြင်ခဲ့တဲ့အရာတွေကိုမြင်ရလာလိမ့်မယ်။ဥပမာကိုကိုနှိတ်ချခဲ့စောကမောကပြောခဲ့သူတွေရဲ့တဏ္ဍာန်ထဲမှာသူ့ဘာသာပိတ်မိနေပြီးရုံထွက်ဖို့ခံနေတဲ့နှလုံးသားတစ်စုံရှိနေတာတွေ့ရလိမ့်မယ်။အဲဒီလူကိုသူ့မိဘ၊မွေးချင်းမောင်နှမ၊မိတ်ဆွေတွေ၊တငယ်ချင်းတွေကချိုးနှိမ်ထားတာ၊ဘေးဖယ်ထားတာတွေသူတို့ဘဝဟာလဲကိုယ့်ဘဝလိုပဲမလုံခြုံမှုအထီးကျန်ဆန်းမှုတွေခံစားနေရလို့သာ
ဒီလိုမျိုးလုပ်ခဲ့တာပေါ့ဒီလိုရင်ထဲကနတ်ဆိုင်နဲ့တနည်းအားမှရှိနေတဲ့အမှန်တရားတစ်ခုကိုရှာတွေ့ပြီးရဲရဲရင်ဆိုင်လိုက်တဲ့အခါမှာကျွန်တော်တို့ရဲ့နှလုံးသားဟာဖြည်းဖြည်းချင်းနိုးထလာလိမ့်မယ်ကိုလိုမျိုးအထီးကျန်ဆန်းနေသူတွေမလုံးမကျုံဖြစ်နေသူတွေကိုကိုချင်းစားလာတဲ့အခါသူတို့ရဲ့ခံစားချက်တွေကိုခံစားနားလည်လာတဲ့အခါရှင်ထဲမှာရှိနေတဲ့ဝမ်းနည်းနောင်တရမှုတွေဟာကို့အတွက်သာမကအတော့ဘဲဒီကမ္ဘာလုံးမှာရှိတဲ့လူသားတွေအတွက်ဂရုဏာတရားအဖြစ်အသွင်ပြောင်းသွားလိမ့်မယ်။ကျွန်တော်မိတ်ဆွေဟာခဏတိတ်ဆိတ်သွားတယ်။သူ့ရင်ထဲမှာရှိနေတာကိုအရှိအတိုင်းဖွင့်ပြောဖို့ပြောလိုက်တော့နှစ်နှစ်လတ်လတ်ဖြစ်နေထားခဲ့တဲ့ဒေါသတွေကိုဖွင့်ချတဲ့အနေနဲ့ရှိုက်ကြည့်တငင်ငိုတော့တာပဲ။နှုတ်ကခလီတယောက်လိုလဲခမည်းကိုမုံနေခမည်းကြီးကိုကြုံမုံနေဆိုပြီးကျွန်တော်ပခုံးပေါ်မျက်နှာအပ်ပြီးတရှိုက်ရှိုက်နဲ့ငိုနေတယ်။ငါကငါအမေကိုအယံတနာပြီးအတော်ကိုအယံမုန်နေတာကွာကျွန်တော်လဲသူ့နဲ့အတူညက်ရီကြမိပါတယ်ငုံပြီလို့ခဏကြာတော့သူနည်းနည်းစိတ်အေးချမ်းသွားပုံရတယ်တကယ်အကြောင်းကအဲ့ဒါပဲကွာငါဘဝကရုန်းကန်နေရတာအဲ့ဒါကြောင့်ပဲအဓိကကငါအတော်ကိုလက်စားချေချင်လို့တစ်ချိန်တည်းမှာလဲသူ့ရဲ့အတိအမှတ်ပြုမှုကိုလိုချင်လို့ဒါပေမဲ့ပြီးခဲ့တဲ့နှစ်ကသူဆုံးသွားပြီးကလေးကငါတေးထားကြတာတွေကိုထုတ်ပြခွင့်မရလိုက်တော့ဘူးအဲ့ဒီအချိန်ကစပြီးငါဘဝဟာဟာလာဟင်းလေးအတိတ်ပင်ဖြစ်သလိုဖြစ်လာတာနောက်ရနေနေကြတော့သူကကျွန်တော်ကိုအီးမေးလ်တစ်စောင်းပို့လာတယ်ကျွန်တော်ကိုကျေးဇူးတင်တဲ့အကြောင်းအခုတော့သူ့စိတ်ထဲပေါ့ပေါ့ပါပါအေးအေးချမ်းချမ်းဖြစ်သွားတဲ့အကြောင်းပေါ့အခုနောက်ဆုံးတော့လေငါအတော်ကိုခွင့်လွှတ်နိုင်လိုက်ပါပြီကွာမင်းအကြံပေးခဲ့သလိုပဲငါအိမ်ကိုသွားပြီးသူကဘလိုမျိုးဒုက္ခတွေခံစားခဲ့ကြုံတွေ့နေခဲ့ရသလဲဆိုတာလေ့လာကြည့်လိုက်တော့သူလဲဘဝကိုပျော်ပျော်ရွှင်ရွှင်မနေသွားရရှာပါဘူးသူ့ယောက်ျားကစီးပွားရေးလောကမှာအောင်မြင်မိမဲ့သူ့နောက်ကွဲရမှာဖောက်ပြန်နေတာတစ္ဆာမဲ့မှုတွေအထီးကျန်ဆတ်မှုတွေကပဲသူတို့အိမ်တော်တဲ့ဘဝကိုလွှမ်းမိုးထားတာသူသာပျော်ရွှင်နေခဲ့ရင်ငါအမေကိုလဲအဲ့လိုမျိုးဘယ်ပြောခဲ့ပါမလဲငါအတော်ကိုလဲခွင့်လွန်သလိုအတိတ်ကအရာတွေကိုလည်းသင်ပုံးချီလိုက်ပါပြီကွာကျွန်တော်တို့ရင်ထဲမှာအမုန်းတွေအာဃာတတွေပဲရှိနေတာမဟုတ်ပါဘူးဝမ်းနည်းမှုတွေစိုးရိမ်သောကတွေအထီးကျန်ဆတ်မှုတွေကြောက်ရွံ့မှုတွေလည်းရှိနေတာပါပဲဒါတွေတွေမကပါဘူးအဲ့ဒီစိတ်ခံစားချက်တွေကိုငြိမ်းချမ်းတဲ့စိတ်နဲ့ကြည်နေတတ်တဲ့ဂရုဏာမျက်လုံးတစ်စုံလည်းကျွန်တော်တို့ကိုယ်စီရဲ့ရင်ထဲမှာရှိနေပြီးသားပါတကယ်လို့တယောက်ယောက်ကိုခွင့်လွှတ်ပေးဖို့ခံနေတဲ့အခါကိုရင်ထဲကဂရုဏာမျက်ဝန်းတစ်စုံကိုရှာတွေ့ပါစေလို့ဆုတောင်းပါတယ်။ကိုရင်ထဲကအကျဉ်းသားမျက်ဝန်းတစ်စုံကိုရှာတွေ့နိုင်ကြပါစေ။လူတစ်ယောက်ရဲ့ကြမ်းတမ်းတဲ့အသွင်ပြင်အောက်မှာငယ်ငယ်ကလေးကအမြင့်တွဲနေတာပဲဖြစ်ဖြစ်လက်ရှိအခြေအနေကြောင့်ပဲဖြစ်ဖြစ်ကြောက်ရွံ့မှုတွေရှိနေတတ်တယ်။အဲ့ဒီကြောက်ရွံ့မှုတွေအောက်မှာနာကျင်မှုတွေစိတ်ထိခိုက်လွယ်မှုတွေရှိနေတတ်တယ်။တယောက်ယောက်ကိုခွင့်လွှတ်ပေးခြင်းတဲ့အခါသူ့ရဲ့ရင်ထဲကိုဝင်ကြည့်ပြီးမင်းအောင်ကြည်ပါ။နားလည်ပြီးနိုင်မှသာခွင့်လွှတ်ခြင်းဆိုတာဖြစ်လာတာ။ဒီလိုနားလည်ဖို့ဆိုတာလဲတဖက်သားရဲ့ခံစားချက်ကိုကိုကျင်းစာတမဖြစ်မယ်။တစ်နှစ်ဆန်။သူကမုံတင်းတဲ့သူဖြစ်ရင်တော့ကိုဟာသူ့ကိုမုံတဲ့အမုံရဲ့သားကောင်ဖြစ်သွားလိမ့်မယ်။အမုံကြိုင်ဝမ်းပုံနဲ့လာလီလီကိုဟာအမုံထောင်ချောက်ထဲမှာပုံနစ်ဝင်လီလီပါပဲ။အဲလိုမျိုးမကောင်းတဲ့ခံစားချက်တွေကိုတတိထားမိအောင်နေပါ။အဲ့လိုလောက်တာဟာသူများအတွက်မဟုတ်ဘူးကို့အတွက်သာဖြစ်တယ်။ဟိမန်စုနယ်ရဲ့ငါတောက်မှန်ရင်တော့သူကခွင့်လွန်မှာမဟုတ်ပါဘူး။ဒုထောင်ပြီးတော့တောက်မှန်ရမှာလား။ခမားကတောက်မှန်ပါတယ်ဆိုလိုက်ရုံနဲ့ကိစ္စကပြီးသွားတာမှမဟုတ်တာ။ခမားကြောင့်သူအရင်ခံစားခဲ့ရတာတစ်ခါနှစ်ခါတောက်မှန်ရုံနဲ့တော့သူ့ဘက်ကခွင့်လွန်နိုင်မှာမဟုတ်ဘူး။ခမားသာတကယ်ဝမ်းနဲ့မြည်ရင်ထက်ခါတလဲလဲစိတ်ပါလက်ပါတောက်မှန်ရမှာ။သူခံစားခဲ့ရတဲ့ဝေဒနာတွေနဲ့ဆိုင်ရင်ခမည်းအစကားလေးတစ်ခုနဲ့တောင်းမန်နာကသူ့ဘက်ကတွေးကြည့်ရင်အယံလွယ်နေတာပေါ့အချင်းအနေကိုစိတ်အေးအေးနဲ့ကြည့်လိုက်တဲ့အခါခမည်းအပေါ်အမားတွေကျွလွန်ခဲ့သူဟာခမည်းအပေါ်မှာသာဧည့်သည်လိုမျိုးမှားခဲ့တာမဟုတ်ဘူးခမည်းလိုအချင်းအနေမှာရှိနေတဲ့သူတိုင်းကိုသူမှားခဲ့တာသူ့ရဲ့ဇယိုက်ဆိုးတွေကအပြစ်တင်လောက်ပါတယ်ဒါကြောင့်သူပြောခဲ့လုပ်ခဲ့တာတွေကိုပုံကိုရေးအမြင်နဲ့မမြင်လိုက်ပါနဲ့ကြေတနာကခမရမဟုတ်ဘူးသူကသာကြေတနာအစစ်ဖြစ်နေတာတဖက်သားကနာကျင်စရာစကားတွေပြောတဲ့အခါ
ဒါကကိုယ်လို့ရကြောင်အပြောခံရတာလားဒါမှမဟုတ်တခြားအကြောင်းတစ်ခုကြောင့်လားတခြားအကြောင်းတစ်ခုကြောင့်ဆိုရင်ကိုမလောက်ခဲ့တဲ့အမှားတစ်ခုအတွက်ကိုကိုကိုအပြစ်တင်နေစရာမလိုပါဘူးစိတ်တွေပင်ပန်းနေတဲ့အခါအဲ့ဒါသူများအကြောင်းတွေတွေးနေလို့ဖြစ်ချင်းဖြစ်မယ်ဒီလိုသာဆိုရင်တောင်းရလောက်တီဗီတွေဖုန်းတွေအင်တာနက်တွေသတင်းစာတွေမကြည့်ပဲနေပါ ဒါဆိုရင်မကြခင်မှာကိုယ်စိတ်ထဲမှာဖြစ်နေတဲ့ခံစားချက်တွေကိုကြားရောက်လာပြီးကိုယ့်ရဲ့ငကိုးပုံမှန်အခြေအနေကိုပြန်ရောက်သွားလိမ့်မယ်။ဇပွဲတွေအခန်းတွေရှုပ်ပွားနေတဲ့အခါအမှိုက်တွေကပိုပိုဆူလာမယ်။ကြီးတော့အလုပ်ကိုလည်းထိထိရောက်ရောက်လုပ်နိုင်မှာမဟုတ်ဘူး။အလုပ်ကနေအိမ်ပြန်ရောက်လို့ဘဝအစားတွေလဲပြီးတဲ့အခါဗီဒီယိုထဲမှာပဲချိန်ထားပါ။နည်းနည်းခရီးကထဖြစ်ပေမဲ့မရှုပ်ပွ
်ဒီတော့စိတ်လေးလွင့်တာတွေစိုးရိမ်နေရတာတွေလျော့သွားတာပေါ့ကိုကိုကိုမေ့ကြည့်စမ်းပါအဲ့ဒီနိုင်ငံရေးသတင်းတွေတိုင်းပြည်အသီးသီးကဖြစ်ရတွေရုပ်ရှင်မင်းသားမင်းသမီးအကြောင်းတွေကိုတကယ်ကိုသိစရာလိုလို့လားလို့ကျွန်တော်တို့ကနှခါပြန်မစင်းစားပဲအဲ့ဒီသတင်းတွေကိုကြည်နေကြတာခောက်ဆွဲကြောက်တွေလိုပဲအာဟာရမဖြစ်တဲ့အစာတွေပေါ့တိတ်ဆိတ်ငြိမ့်သက်တဲ့နေရာမှာတယောက်တည်းရှိနေတဲ့အခါစိတ်ရဲ့ငြိမ်ချမ်းမှုကိုခံစားရတယ်။ဆေးဝါးတွေမြည်ဝဲသလိုပဲခွန်အားပြန်ဖြည့်ပေးတယ်။ကိုယ့်ရဲ့တံပိုးကိုယ့်ရဲ့ဥတီယာလမ်းကြောင်းကိုပြန်လဲရှာတွေ့ဖို့ကူညီပေးတယ်။ခဏတစ်ပြုတ်တိတ်ဆိတ်ငြိမ့်သက်စွာနေခြင်းဟာကျွန်တော်တို့ကိုကောင်းကျိုးတွေအများကြီးဖြစ်စေတယ်။ဘဝရဲ့နာကျင်စရာဆိုတာကျော်လွှားရမယ့်အရာတစ်ခုမဟုတ်ဘူး။နှွေးထွေးတဲ့မေတ္တာတရားနဲ့ကုစားရမှာဖြစ်တယ်။နာကျင်စရာတွေကိုလက်လျူရှုလေးမိဖြတ်ဖို့ကြိုးစားလေးပို့ပြီးနာကျင်ရလေးပဲကိုယ်ရင်ထဲကဝေဒနာတွေကိုဂရုဏာတရားနဲ့ကြည်ပါဖြောက်ဖြက်ပြစ်ဖို့ပြစ်ပဲပြစ်ဖို့မကြိုးစားပါနဲ့ဒီလိုကျဉ်ကျဉ်နာနာကြည့်လိုက်တဲ့အခါနာကျင်စရာတွေအောက်မှာတိမ်မြုပ်နေတဲ့ချစ်ချင်းမြတ်တာကိုလည်းရှာတွေ့လိမ့်မယ်သူများရဲ့ဝေဒနာတွေငြိမ်းအေးဖို့ဆူတောင်းပေးခြင်းကြောင့်ကိုယ့်ရဲ့ဝေဒနာတွေအရင်ခြုံငိမ့်တယ်ကိုယ့်ရဲ့မိသားစုဆွေမျိုးလှုပ်ဖို့ကိုင်းပက်မိတ်ဆွေသစိမ့်တွေကိုမေတ္တာပို့ပါသူတော်စင်ဆိုတာသူတော်စင်မို့လို့ဂယုဏတရားနဲ့နေထိုင်တတ်တာမဟုတ်ပါဘူးဂယုဏတရားနဲ့နေထိုင်တတ်လို့သာသူတော်စင်ဖြစ်လာတာပါဒီနေ့အရန်စိတ်ထိခိုင်နေရပါသလားဒါပေမဲ့တပွားလုံးစိတ်ထိခိုင်နေရမှာတော့မဟုတ်ပါဘူးအခုလောလောဆယ်စိတ်ပင်ပန်းပြီးအာရင်ကုန်ခန်းနေပေမဲ့တညတာအိတ်ဆက်အနားယူလိုက်တဲ့အခါပုံမှန်တိုင်းဖြစ်သွားမှာပါရှင်တဲကဂျန်ရီဆိုတာအလားတရားတွေရေရှင်စရာတွေခံစားရတဲ့အခါကြောက်သွားတတ်ပါတယ်။တဘာဝအလားတွေလမ်းလျှောက်ရတဲ့အခါအတွေးတွေတိတ်ဆိတ်သွားတယ်။အမှုပညာမြောက်တဲ့လက်ရာတွေကိုမြင်တွေ့ရတဲ့အခါခံစားမှုတွေနိုးထန်လာတတ်တယ်။ပျော်ရွှင်တတ်တဲ့မိတ်ဆွေနဲ့လမ်းလျှောက်ထွက်ရတဲ့အခါစိတ်တွေလန်းဆန်းနေတယ်။ခလှပတဲ့အရာတွေဟာတတွေကကျွန်တော်တို့ရဲ့စိတ်ကိုကျန်းမာရွှင်လန်းစေတယ်။ဆရာတော်တစ်ပါးစီကဒီဟာသားလေးကြားပူခဲ့တယ်။ကိုရင်လေးတစ်ပါးကဆရာတော်ကိုမေးတယ်။အရှင်ဖေဟာဖုန်းကြီးတွေအနေနဲ့အီးမေးလ်သုံးလို့ရပါသလားဖေဟာ။အေးကိုရင်လေးသုံးလို့တော့ရပါတယ်။ဒါပေမဲ့ attachment တွေတော့မပါစေနဲ့ပေါ့လို့ပြန်ဖြေလိုက်တယ်။မိမွေတဲ့အခါထင်းချောင်းတွေတစ်ချောင်းနဲ့တစ်ချောင်းကြားမှာနေရာလေးတွေခြံထားဖို့လိုတယ်။ထင်းချောင်းတွေကိုပြုတ်သိမ့်ပြီးထည့်ထားတဲ့အခါမိမဆွဲတော့ဘူး။မိတော်တွေကြားလေဝင်ဖို့နေရာလွတ်တွေလူတယ်အဲ့လိုပဲလူတွေမှာလဲလွတ်လပ်တဲ့အခိုက်အတန့်လေးတွေမရှိရင်ဘဝကဘလောက်ပဲတန်းမှုရှိနေနေကြီးညံ့နေနေကျဉ်နှက်နဲ့တက်ဖို့ရမလွယ်တော့ဘူးသွားစရာနေရာတစ်ခုရှိတဲ့အခါ10မိနစ်ခန့်စောပြီးသွားပါဒါမှစိတ်ကအလောတကြီးဖြစ်မနေပါအဲ့လိုပဲထမင်းစားတဲ့အခါအချိန်9မိနစ်လောက်ပူကြအောင်စားပါဒါမှထမင်းလဲမြင်တယ်လို့အားရလဲဖြစ်မှာအချိန်လေး9မိနစ်လောက်ပိုပေးလိုက်ချင်းဖြင့်ကိုယ့်ဘဝကိုပိုပြီးကြည်နက်စွာဖြတ်သန်းနိုင်လိမ့်မယ်။တစ်မျိုးတည်းကပစ္စည်းတွေအများကြီးရှိနေရင်ကိုယ်အကြိုက်ဆုံးတစ်မျိုးကိုပဲယူထားပြီးဂျန်နာတွေကိုသူများကိုပေးလိုက်ပါ။ကို့မှာပစ္စည်းတွေများနေတဲ့အခါအဲ့ဒီပစ္စည်းတွေကိုကိုယ်ကမပိုင်ဆိုင်တော့ဘဲအဲ့ဒီပစ္စည်းတွေကပဲကိုယ့်ကိုပိုင်သွားတော့တယ်။နေရာကလည်းတန်ရှင်းနေပစ္စည်းတွေကလည်းတန်ရှင်းတည့်ရနေရင်ကိုယ့်စိတ်တွေကလည်းငြိမ်းချမ်းနေလိမ့်မယ်။အဲ့ဒါကလည်းတကယ်ဇင်ကံပစ္စည်းတစ်မျိုးပဲပေါ့ကိုမသုံးတာကြတဲ့ပစ္စည်းတွေတနေ့မှာနှစ်မျိုးသုံးမျိုးလောက်ပဲဖြစ်ဖြစ်ရွေးပြီးလွှင့်ပြတာဒါမှမဟုတ်သူများကိုပေးပြတာဖြစ်ဖြစ်လုပ်ပါ
ထိတ်ကုန်နေတဲ့အစာအသောက်၊ဆေးဝါးအလကုန်ပစ္စည်းတွေမဝတ်တားကြတဲ့အဝတ်တွေတစ်ခါဖတ်ပြီးနောက်တစ်ခါမဖတ်တော့မယ့်စာအုပ်တွေနေရာတွေပြည့်နေတဲ့ပစ္စည်းတွေလိုမျိုးပေါ့အဲ့ဒီအရာတွေကိုဖယ်ရှားလိုက်ခြင်းဖြင့်ကိုယ်မဆုံးရှုံးသွားတာမဟုတ်ပါဘူးရရှိလိုက်တာပါတန်ရှင်းတည့်ရနေတဲ့နေရာတစ်ခုဟာစိတ်ကြည်လင်မှုတတ်တောင့်တတ်သားရှိမှုကိုဖြစ်စေသလိုကိုယ့်အတွက်တကယ်အသုံးဝင်တဲ့ပစ္စည်းတွေပဲကျန်နေခဲ့တဲ့အတွက်စိတ်ထွေပြားစရာလည်းမရှိတော့ပါဘူးအခုဖတ်ပြခဲ့တာကတော့ဆရာမောင်တန်းဘာသာပြန်ထားတဲ့ဟိမန်စုနန်းရဲ့ဘဝကိုအေးစစ်ဆိုတဲ့စာအုပ်ထဲကအခန်း6နာကျင်မှုကိုကူစားခြင်းအခန်းမှာပါတဲ့ခွင့်လွှတ်ဖို့ခံနေတဲ့အခါဆိုတဲ့ဆောင်းပါးပဲဖြစ်ပါတယ်ကျေးဇူးတင်ပါတယ်ရှင်